နိုင်ငံမှာရှေ့သတင်းပတ်တဲ့ကျင်းပမဲ့ကမ္ဘာစီးပွားရေးနှီးနှောဖလဲပွဲကိုအမေရိကန်သမ္မတဒေါ်နယ်ထရမ့်အပါအဝင်ကမ္ဘာကောင်ဆောင်တွေတက်ရောက်ဖို့ပြင်ဆင်နေချိန်မှာပဲရုရှားနိုင်ငံခြားရေးဝန်ကြီးဆာဂေးလက်ဗရော့ကအမေရိကန်ပြည်ထောင်စုနယ်မဟာမိတ်တွေဟာကမ္ဘာပေါ်မှာတခြားအင်အားကြီးနိုင်ငံတွေတည်ရှိမှုကိုလက်မခံချင်ကြပဲအာဏာရှင်ဆက်ဆံရာဇသံပေးပြီးတော့စီးပွားရေးလှုပ်ချနေကြတယ်လို့ဆွဆွဲပြောဆိုလိုက်ပါတယ်လေလာသုံးသက်သူတွေကတော့ရုရှားဟာယူကရိန်းအရေးကြောင့်အမေရိကန်ကသူ့အပေါ်ချမှတ်ထားတဲ့တန်ခါအရေးယူမှုတွေကိုပြန်လဲဖယ်ရှားပေးဖို့သမ္မတထရမ့်ကဆောင်ရွက်ခြင်းမရှိတဲ့အပေါ်စိတ်ပြက်လက်ပြက်နဲ့အခုလိုဆွဆွဲပြောဆိုနေတာလို့ဆိုပါတယ် VOA သတင်းထောက်ဇလာဒီစာဟုတ်ပေးပို့တဲ့သတင်းကိုမခင်ဖြူတွေကတင်ပြပေးပါမယ်ရှင်ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းအမေရိကန်သမ္မတဒေါ်နယ်ထရမ့်ဟာကိစ္စရဲ့အတော်များများအတွက်ဝေဖန်ခံနေရတာပါဟေဒီနဲ့အာဖရိကနိုင်ငံတွေကရွှေ့ပြောင်းဝင်ရောက်လာသူတွေကိုရင်းရင်းတည်တည်မှတ်ချက်ပေးပြောခဲ့တဲ့အတွက်ပြည်တွင်းရောပြည်ပမှာပါကန့်ကွက်ဝေဖန်နေကြတာပါရှစ်သတင်းပတ်တဲ့ဆွစ်ဇာလန်နိုင်ငံဒါဗော့စ်မြို့မှာကျင်းပမဲ့ကမ္ဘာစီးပွားရေးနှီးနှောဖလှယ်ပွဲကိုထရမ့်တက်ရောက်မဲ့အရေးဆွစ်ဇာလန်မှာကန့်ကွက်ဆန္ဒပြသူတွေလည်းရှိနေပါတယ်တစ်ချိန်တည်းမှာပဲရုရှားနိုင်ငံသားရေးဝန်ကြီးဆာဂေးလက်ဖရော့ဖ်ကလည်းအမေရိကန်ပြည်ထောင်စုဟာကမ္ဘာကြီးကိုသူ့အလိုကျချေလည်နိုင်ဖို့ကြိုးစားနေတယ်လို့စွပ်စွဲပြောဆိုလိုက်ပါတယ်။ методы, которым они прибегают для того, чтобы сдерживать своих конкурентов это ဘာလို့လဲ။တုံးချီကာကွယ်ရေးစနစ်ဖြန့်ကျက်ချထားတာကနေအရေးယူတန်ခတ်မှုတွေကိုတူရဲချမှတ်တာသူတို့ရဲ့ဥပဒေတွေကိုနည်းလွန်အသုံးချတာဒါမှမဟုတ်လေနိုင်ငံတကာပြဿနာတွေကိုသူတို့နည်းနဲ့ပဲဖြည့်ရှင်းဖို့ချင်းချောက်ပြောဆိုတာမျိုးတွေနဲ့သူတို့ကနီလန်ပေါင်းစုံတုံးနေတာပါ။ဒီလနေ့ကမော်စကိုမြို့မှာလုပ်တဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာမစ္စတာလက်ဗရော့ဖ်ပြောသွားတာပါ။လက်ရှိအစိုးရဟာအရင်အိုဘားမားအစိုးရနဲ့ဘာမှမကွာပဲတချို့နေရာတွေမှာထရမ့်ကပို့ပြီးတော့တောင်မောက်မာနေသေးတယ်လို့မစ္စတာလက်ဗရော့ဖ်ကပြောပါရယ်။ сожалению таша американские коллеги их союз Сэм Каузи ရာတော့ကျွန်တော်တို့ရဲ့မိတ်ဆွေအမေရိကန်နဲ့မဟာမိတ်တွေဟာကမ္ဘာနိုင်ငံရေးမှာတခြားအရေးပါတဲ့နိုင်ငံတွေအမြင်တွေကိုနားမထောင်ခြင်းပဲရာဇသံသုံးပြီးစီးပွားရေးကိုလေဝဲကြီးအုပ်ချုပ်နေကြတာပါ။ကမ္ဘာမှာတခြားအင်အားကြီးနိုင်ငံတွေပေါ်ထွက်လာနေတယ်ဆိုတာကိုသူတို့ကအသိမှတ်မပြုချင်ကြပါဘူး။လေလာသုံးသက်သူပီတာအက်ဆော့ဖ်ကတော့လက်ဗရော့ဖ်ရဲ့ဝေဖန်ချက်ဟာယူကရိန်းရေးရုရှားရဲ့ဆွတ်ဖတ်မှုကိုထရမ့်အစိုးရကနားလည်ခွင့်လွှတ်ဖို့အရင်ကမျှော်လင့်ခဲ့တဲ့အတိုင်းဖြစ်မလာတဲ့အပေါ်မှာစိတ်ပြတ်နေတာကိုဖော်ပြလိုက်ကြပဲလို့ဆိုပါတယ် What it really shows that they miscalculated and they never could understand the depth of this ဒါကဘာကိုပြသလဲဆိုတော့သူတို့အတွက်မှားခဲ့တယ်ဆိုတာပါပဲဒီနိုင်ငံရဲ့အာဏာခွဲဝေကျင့်သုံးမှုကိုသူတို့ကောင်းကောင်းနားမလည်တာပါဒီနိုင်ငံမှာကွန်ကရစ်လွှတ်တော်နဲ့တရားရေးဌာနတွေကအင်မတန်ကိုဩဇာကြီးပါတယ်။နောက်ဆုံးမှာသမ္မတဒေါ်နယ်ထရမ့်ကိုယ်တိုင်လည်းရုရှားနဲ့ဆက်ဆံရေးတည်တည်သာတိုးတက်ကောင်းမွန်လာလို့တဲ့ဆန္ဒသိရှိမနေပါဘူး။ထရမ့်အစိုးရဟာကမ္ဘာကြီးကိုအမိန့်ပေးထိန်းချုပ်ချင်နေတယ်လို့ဆိုပြီးအခုလိုဆွဆွဲပြောဆိုတာမျိုးကရုရှားသမ္မတဗလာဒီမီယာပူတင်ရဲ့မန်တန်ဟောင်းတစ်ခုလည်းဖြစ်တယ်လို့သုံးသက်သူအယ်ဆော့ဖ်ကပြောပါတယ်။ What Lavrov says is actually not true. လက်ဖရော့ပြောနေတာတွေကတကယ်တော့မမှန်ပါဘူး။ကျွန်တော်ကတော့ရုရှားဟာသူလုချင်တာကိုပို့ပြီးတော့လုခွင့်ရဖို့အတွက်ကြိုးစားနေတယ်ဆိုတာကိုပြသလိုက်တာပဲလို့ထင်ပါတယ်။အမေရိကန်ရုရှားရဲ့ကျွမ်းကျင်သူတွေကတော့သမ္မတထရမ့်ကမ္ဘာစီးပွားရေးနှီးနှောဖလှယ်ပွဲတက်ရောက်မဲ့အစီအစဉ်ကိုထောက်ခံကြပါရယ်။ဒါဗော့ဆွေးနွေးပွဲတွေမှာအများထောက်ခံထားတဲ့ကမ္ဘာလုံးဆိုင်ရာဖြန့်ကျက်မှုနဲ့လွတ်လပ်စွာကုန်သွယ်မှုဆိုတာတွေမှာထရမ့်ကတစ်လျှောက်လုံးသဘောတူလာခဲ့တာမဟုတ်ပါဘူး။ဒါကြောင့်ကိုယ်တိုင်သွားရောက်ခြင်းအဖြစ်သူ့အနေနဲ့ကြည်ကြဲပြန့်ပြန့်ဆွေးနွေးနိုင်မှာဖြစ်တယ်လို့လေလာသုံးသက်သူအယ်ဆော့ဖ်ကပြောပါရယ်ရှင်။